YouTube channel ကိုလည်း subscribe ထားပေးပါ video အကြည့်တင်တိုင်းတင်အောင် notification bell ခေါင်းလောင်းလေးကိုလည်းဖွင့်ထားပေးဖို့နေ့တိုင်းရက်ခံချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube channel တူတူရတဲ့ဆုံး channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပေါ့နော်မိတ်ဆွေတို့ဒီ Kindmaster ပေါ့နော်ဒါလူတိညာနေတဲ့ဒီ Kindmaster အကြောင်းနဲ့ပတ်သက်ပြီးပြောပြပြီးတော့ခြင်းပါတယ်ခင်ဗျာဒီ Kindmaster software ကပါဒီလောက်ဆန်နေတဲ့လောက်ဆန်ချက်တွေကတော့အများကြီးပေါ့နော်ဒါတချို့လဲ video editing တုံးတဲ့နေရာမှာတုံးတယ်ကျွန်တော်ဆိုရင်ဒီ Kindmaster ကိုပဲတုံးပြီးတော့ဒီ YouTube ပေါ်မှာ video တင်တာပေါ့နော်အခုပါတော့ကို editing လေးတွေကိုပါကိုဖိနေလောက်တာပေါ့နော်ဒီခုကျွန်တော်ပြောပြမဲ့ဒီ Kindmaster အကြောင်းထင်းမှာတော့ဒီများသောအားဖြင့်ကျတော့ဒီ premium version နဲ့ဒီ premium မဟုတ်တဲ့ version တွေလည်းရှိရပါတော့ premium version တွေမှာကျ Chroma key ရတယ် Chroma key ဆိုတာများသောအားဖြင့်ဘယ်လိုလဲဆိုတာကျတော့ဒီရပါတော့အရင်ဆုံးကျွန်တော်မိတ်ဆွေတို့ဒီfile အတိတ်ယူပြမယ်ဒီ create new ပဲတစ်ချက်နေပြီးလိုက်ပေါ့နော်ပြီးရင်ကျွန်တော်ဒီ16အချိုးကိုပဲယူလိုက်မယ်ပြီးရင် next ပါလေးတစ်ချက်နေပြီးလိုက်ပါပြီးရင်ကျွန်တော်ဒီပုံကိုကျွန်တော် color ဒါနဲ့ပဲဖော်ပြပေးလိုက်မယ်ဟုတ်ပြီဒီနေရာမှာပေါ့နော်ကျွန်တော်လောဆယ်ပုံကိုဒီမှာနော်များတော့ပြင်ကြတော့ background အစိမ်းလေးပေါ့နော်ဒီမှာပေါ့နော်ဒီလိုမျိုးပါဒီများတော့ပြင်ကြတော့ဒီလိုမျိုးဆိုရင်ဒီနော်ရုပ်ရှင်စကားရိုက်တဲ့နေရာမှာဆိုရင်ဆိုတော့တွေ့ပူးကြမှာပါနောက်ခံကိုသူကတို့ကကြတော့ဒီအစိမ်းနေနဲ့ပဲပြထားပါပေါ့နော်ဒီချက်ကတော့ဒီChroma key မှာဆိုရင်ဒီ Kindmaster မှာဆိုရင်ကြတော့ဒီလိုမျိုးအစိမ်းလေးတွေဆိုရင်နောက်ခံ background လေးဆိုရင်သူက Chroma key တောင်းပြီးတော့သူက background အစိမ်းလေးသူကဖြတ်ပြလို့ရပါတယ်အဲ့လိုသဘောလေးပါအစိမ်းအောင်ကိုဖြတ်ပြလိုက်တော့ဒီနောက်ဆုံးတော့ဒီလက်ရှိပုံပဲသူကြံတော့မှာပေါ့နော်အဲ့လိုသဘောလေးပါဒီ Kindmaster မှာဆိုရင်ဒီလိုနောက်ခံ green screen ပေါ့နော် green screen ဖြတ်တဲ့green screen ကိုဖြတ်ဖို့အတွက်ဒီ Chroma key တောင်းမရပါနော်ဒီ Chroma key တုံးပြရပါတယ်ဟုတ်ပြီကျွန်တော်ဒီပုံလေးကိုကျွန်တော်ဒီနော်အခု loss ရဒီလိုမျိုးပုံပေါ့နော်ဟုတ်ပြီဒါလေးကိုဆက်လက်တောင်းမှတ်ပေးရပါတော့ဆက်လက်ဆိုတာဒီလိုမျိုးပေါ့နော်ဒီလိုမျိုးဆိုရင်ဆက်လက်မမှတ်ထားပါတော့ဒါဒီပုံလေးတစ်ချက်ချိလိုက်ပါဒီလိုမျိုးဆိုတော့ကာစာလေးပေါ်နေဆိုရင်ပြီးရင်ကျဒီ out state ချပြီးမယ်ဒီမှာဆိုရင်ပေါ့နော် Chroma key ဆိုတာလေးဒါလေးပေါ်နေရပါတော့ဒီမှာပေါ့နော်ကျွန်တော်ညာထိုးရတွေ့လာမသိဒါလေးတစ်ချက်နေပြပါဟုတ်ပြီနော်ပြီးရင် Chroma key ထဲကိုရောက်သွားပြီဆိုရင်ဒီနားလေးမှာပေါ့နော် enable ဆိုတာလေးကိုဒါဖွင့်ပေးရပါမယ်ဟုတ်ကဲ့နော်ဒီလိုမျိုးဆိုရင်ကျတော့အဓိကတော့မိတ်ဆွေတည်ရမှာကျတော့ဒီဟာပေါ့နော်ကိုဖြတ်ချင်တဲ့ကာလာလေးကိုတည်ရမှာပေါ့နော်ဒီနားမှာဆိုရင်အစိမ်းမလို့ဖြတ်ပြထားတာပေါ့နော်ဒါအစိမ်း background လေးပဲသူဖြတ်လိုက်တာပါလူတဘောလေးပါဟုတ်ပြီနော်ပြီးရင်အမှန်ချစ်ပြလိုက်မယ်ဒါဆိုရင်ကျတော့ဒါကတော့ဒီဒါ background ဖြတ်ပြီးသားပုံဖြစ်သွားပြီပေါ့နော်ဒီလိုမျိုးပါဒါကိုကျွန်တော်ဒီတခြားနေရာမှာတို့ဒီကိုတက်နေလောက်တဲ့နေရာမှာပေါ့နော် photo editing တို့ဒါမှမဟုတ် YouTube တက်နေလောက်တဲ့နေရာမှာပို့ပြီးတော့တောင်းဝင်ပါတယ်ပေါ့နော်ဟုတ်ပြီပြီးတခြားပုံတွေတော့မရလားဆိုတော့ရပါတော့ဟုတ်ပြီနောက်တော့ပြင်ကြတော့ကျွန်တော်ဒီကဒီ green screen ပုံကိုပဲတောင်းလေးရှိကြပါတယ်ဒီ Kindmaster မှာပေါ့နော်ဟုတ်ပြီကျွန်တော်တခြားပုံလည်းကျွန်တော် mix ထပ်ပြီးတော့စမ်းပြပေးမယ်ဟုတ်ပြီပေါ့နော်ကျွန်တော်ဒီပုံနဲ့မိတ်ဆွေထပ်ပြီးတော့စမ်းပြပေးမှာဒီပုံပေါ့နော်ဟုတ်ပြီဒီပုံကိုကျွန်တော်က Chroma key ကိုပဲထပ်ပြီးထက်ချက်နှိပ်ပြီးတော့တုံးပြပေးပါမယ်ပြီးရင်ဒါအောင်အနည်းပဲတစ်ချက်နှိပ်ပြလိုက်ပါဟုတ်ပြီဒါဆိုရင်တော့ဒါအမှန်ချစ်ပြလိုက်ပေါ့နော်ဒါဆိုရင်ဖြောက်ပြီးသားဖြစ်သွားပြီပေါ့နော်ဒီလိုမျိုးလေးပါဒါ Chroma key ကိုပဲတုံးတာပေါ့နော်ဒါမိတ်ဆွေတို့ကဒီ Kindmaster တော့တုံးဖို့တယ်ဒါပေမဲ့ premium version မတုံးဖို့သေးဆိုရင်ဒါဒီ feature လေးတွေကမပါဘူးပေါ့နော်ဒါတုံးဖို့တက်တဲ့လူတွေအဖို့ကတော့ဒါတော့ AC ပဲပေါ့နော်ဒါလွယ်လွယ်ကူကူလေးပါပဲမတုံးတက်တဲ့လူတွေအဖို့ပေါ့နော်ဒါဒီနေ့ကျွန်တော်ဗီဒီယိုနဲ့ရှင်းပြပေးထားခြင်းဖြစ်ပါတယ်ဒီလိုမျိုးတုံးတဲ့နေရာမှာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်တစ်ပုံနဲ့စမ်းပြပေးမယ်ပုံပြီးပြီပေါ့နော်ရပါပေါ့နော်အဓိကတော့ဒီ green screen ဖြစ်ဖို့ပဲလို့ပါပေါ့နော်နောက်ခံ green screen ဖြစ်ထားရပါတယ်ဟုတ်ပြီနော်ဒီပုံနဲ့ကျွန်တော်ထပ်ပြီးတော့ဒီChroma key ထဲဝင်ပြီးတော့ထပ်ပြီးတော့ဖြောက်ပြပေးမယ်ဒါလို့ဆိုရင်တော့သူကတော့ဖြောက်ပြီးသွားပြီပေါ့နော်အဲ့လိုတဘောလေးပါဒီလိုလေးပါများတော့ဖြစ်တဲ့မိတ်ဆွေတို့တွေ့ကြမှာပါပုံတပုံဒီမှာတက်နေတွေလောက်တဲ့အခါမှာဖြစ်ဖြစ် Facebook ဒီမှာလောက်တဲ့ဖြစ်ဖြစ် post တွေလောက်ဖို့ဒါမှမဟုတ်ကြော်ညာတွေပါ design တွေပေါ့နော်လောက်တဲ့နေရာမှာဂျိုးတက်ပုံတွေကိုများတော့အဖြစ်ကျတော့ဖြင်းလောက်ပြီးတာ Photoshop တုံးပြီးလဲတုံးကြမှာပေါ့နော်ဒါပေမဲ့များတော့အဖြစ်ကျတော့ဒီဖုန်းတွေမှာဆိုရင်ကျတော့ဒီကလိုများမတုံးတဲ့တွေအဖို့ဆိုရင်ကျတော့ဒီ green screen ပုံလေးတွေဆိုရင် line ပေါ်မှာဆိုရင် Google ပေါ်မှာဆိုရင် green screen ဘာညာလို့ရိုက်ရှာပြီးတော့ဒီအဲ့လိုမျိုးကျလာပြီးဆိုတော့ down ပြီးတော့ကျွန်တော်ဒီလိုမျိုးလာပြီးတော့တုံးလေးရှိကြပါတော့ကျွန်တော်အစပိုင်းဆုံးမှာဆိုရင်ဒီလိုမျိုးတုံးလေးရှိကြပါတော့ဒီလိုမျိုးပါ
ဒါဒီလိုမျိုး background green screen တွေကိုဒီရှိထားမယ်ဆိုရင်ဒီလိုမျိုးတုံးလို့ရပါဘောเนาะဒါတုံးတဲ့ software ကြတော့ Kindmaster ပေါ့เนาะဒါတခြား software တို့ Pixel Lab တို့လိုမှလည်းတုံးလို့ရပါတယ်ဒါကတော့တုံးပုံတုံးနည်းလေးပဲကွာမယ်ပေါ့ဗျာဒါမဲ့ဒါလေးကို miss လို့မသိသေးဆိုရင်နောက်ဗီဒီယိုမှာကျွန်တော် Pixel Lab မှာပေါ့เนาะ Pixel Lab app application မှာဒီ background color လေးကိုဘယ်လိုဖြတ်မလဲဆိုတော့ကျွန်တော်ဒီနေ့လာပြီးတော့ပြောပြပြီးတော့မှဖြစ်ပါတယ်เนาะဟုတ်ကဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီး miss လို့မရှင်းတာလေးရှိရင်ကျွန်တော်ဒီ comment မှာလာပြီးတော့မေးမြန်းနိုင်ပါတယ်ဗီဒီယိုကိုလည်းအဆုံးထိကြည့်ရှုပေးတဲ့ miss များတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြအောင်เนาะအားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေဗျာ